ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မောင်ကျော် YouTube channel အသစ်ကလေးကနေပြီးတော့မိတ်ဆွေကိုဒီမားတွေအားလုံးကိုမင်္ဂလာပါလို့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်နော်မောင်ကျော်ရဲ့ဗီဒီယိုပိုင်းလေးတို့အနည်းငယ်စောင့်နေပြီးအားပေးတဲ့မိသားစုဝင်တဦးတယောက်ချင်းစီတိုင်းနော်လုံရကန်ကန်အစားရရအစားတဲ့တဘူအစဉ်လေးချုံးဝင်နိုင်ကြပါစေကျမ်းမာရေးလူမှုရေးစီးပွားရေးအားလုံးပဲကောင်းမွန်ကြပါစေလို့မောင်ကျော်ကနေဥစွာပထမလေးဆုတောင်းနေတာလေးပူဇော်ပေးလိုက်ပါတယ်ကဲမိတ်ဆွေကိုဒီမားတွေအားလုံးပဲအခုဗီဒီယိုပိုင်းလေးကတော့မိတ်ဆွေကိုဒီမားတွေအားလုံးတို့ကိုကြည့်တဲ့တော့ဗီဒီယိုပိုင်းလေးပါကျွန်တော်2ရက်12လ2025ကျွန်တော်တို့เนาะအင်္ဂါနေ့မနေ့ညနေုံစာလေးမှာအဓိကထားပြီးကစားတဲ့မေယောကွက်တွေရဲ့အဓိကထားပြီးထိုးတဲ့တဝက်ကောင်းလေးတွေကိုစေတနာနဲ့လာရောက်ပြီးညဝေပေးတဲ့ဗီဒီယိုပိုင်းလေးပါเนาะကျွန်တော်ဗီဒီယိုပိုင်းလေးကိုမိတ်ဆွေအကိုဒီမားတွေအားလုံးကเนาะနေရတွေ့ရပြီးပြန်လဲเนาะကြီးဝင်ကြီးရှုတဲ့အကိုဒီမားတွေအားလုံးတိုင်းเนาะဒါလေးတွေเนาะကိုစီလုပ်ပြပါလမလေးကိုစီနေပြီးအပေးပါကိုတူတယောက်မြင်တာကိုတူတယောက်ရတာတက်ကိုမကြည့်ဘဲနဲ့အများနဲ့အများတွေ့အောင်အများရအောင်share လို့ရတဲ့နေရာလေးမှာ share ပြီးညှပ်ဖို့လို့ရတဲ့နေရာလေးမှာညှပ်ပြီးเนาะဒုတိမောင်ကျော် YouTube channel အတကလေးကိုလည်းအခုမှတွေ့လို့ညီလုံးဝင်ရောက်အပေးတဲ့အကူဒီမားတွေအားလုံးက channel ကို subscribe မနစ်ကတည်းကဆို channel ကို subscribe နေပြီးတော့ကြည့်ပေးပါเนาะဗီဒီယိုပိုင်းလေးကိုတော့မိတ်ဆွေအကူဒီမားတွေအားလုံးတိုင်းပုံမှန်တိုင်းတေချာလေးအစအဆုံးကြည့်ပေးပါရည်ကြည်ကြော်ကြည့်တာမျိုးမလုပ်ပါနဲ့เนาะအားလုံးတော့ကျွန်တော်မောင်ကျော်ကနေတင်ပေးရတဲ့ရွေးချက်ကအားလုံးရစေခြင်းလို့အားလုံးပေါ့စေခြင်းလို့ကျွန်တော်လာရောက်ပြီးညှပ်ပေးတာเนาะကဲအားလုံးပဲမင်္ဂလာရှိသောအင်္ဂါနေ့လေးထပ်ပြီးထည့်အောင်comment ကလေးတွေမှာတယောက်တစ်ချက်စီမင်္ဂလာပါလို့ဝိုင်းပြီးတော့မှတ်ပေးပါ okay လေးတန်းစီပြီးတော့မှတ်ပေးပါကျွန်တော်တင်တာတွေဖွင့်နေမှာဆိုရင်တင်တာတွေဖွင့်နေမှာပဲအားလုံးပဲမင်္ဂလာရှိပြီเนาะကျွန်တော်နေရာပြောနေသလိုပဲကျွန်တော်ကဏ္ဍတစ်ခုကိုညမနဲ့လာရောက်ညဝေပေးပြီးညမနဲ့နှစ်ချိန်စလုံးမအောင်ရင်တော့အနေဆုံးတစ်ချိန်မှာကိုဒီမားတွေအားလုံးပဲကျွန်တော်ကဏ္ဍလိုက်ကစားတဲ့အကူဒီမားတွေအားလုံးတိုင်းငွေထုတ်ကမလို့ကျွန်တော်ပြောပြီးသားကျွန်တော်တို့မနေ့စည်းမှာနော်3ညပိုင်း3ညပတ်တီးနဲ့3ည9နော်90မိန်မွေးခွက်လေးနှစ်သီးစားလေးကိုဒီမားတွေအားလုံးပဲရတယ်နော်ကဲအားလုံးပဲ3မနေ့စည်းမှာနော်90မှာရတဲ့အကူဒီမားတွေအားလုံးကလည်းကျွန်တော်ဗီပိုင်းလေးကိုကြည့်လို့ပေါက်တဲ့အကူဒီမားတွေအားလုံးကလည်းပေါက်ကြီးလေးတွေမှတ်ပေးပါဘလောက်ပွဲပေါက်ဘလောက်ပွဲရကိုဒီမားတွေအားလုံးပဲပေါက်တဲ့ပေါက်ကြီးလေးတွေကိုဖတ်ပြီးတော့ကျွန်တော်လည်း PT လေးထိရတာပေါ့နော်ကဲအားလုံးပဲမင်္ဂလာရှိသောနေလေးကိုပိုင်စံနေအောင်လဲ comment ကလေးမှာမင်္ဂလာပါလို့မှတ်ပေးပါ okay လေးတွေတန်းစီပြီးတော့မှတ်ပေးပါနော်အညီတွေအားလုံးပဲ okay လေးတွေမင်္ဂလာပါလေးတွေတန်းစီပြီးတော့မှတ်ပေးပါနော်ကဲအများနဲ့အောင်များတွေ့အောင်လည်း share ပေးကြပါညဝေပေးကြပါနော်အခုက channel တွေကလည်းခဏအထီးခံနေတဲ့အတွက်ကြောင့်မလို့နော်ကိုဒီမှာလည်းအားလုံးပဲ share လာဖွေးရတယ်တိတ်လွယ်တာမဟုတ်ဘူးဟုတ်တယ်မလားဟုတ်ကဲ့ပါကဲကိုဒီမှာအားလုံးပဲဗီဒီယိုပိုင်းလေးအစအဆုံးကြည့်ပေးမယ်ကျွန်တော်ခေါ်ပေးတဲ့ကဏ္ဍလေးတွေကိုလည်းနော်အခုခေါ်ပေးမဲ့ကဏ္ဍလေးတွေအခုတင်ပေးမဲ့ကဏ္ဍလေးတွေကမိတ်ဆွေကိုဒီမှာလည်းအားလုံးအတွက်2ရက်နေ့12လ2025ကျွန်တော်တို့အင်္ဂါနေ့မနေ့ညနော်မနေ့ညနေကိုစားမှာဒီကစားမှာပေါ့နော်မနက်ပိုင်းမှာထွက်ခဲ့ရင်ညနေပိုင်းမှာထပ်ပြီးတော့ကစားမယ်မနက်ပိုင်းမှာအကြောင်းကျလွဲကြောင့်မှုရှိခဲ့ရင်ညနေပိုင်းမှာနှစ်ဆတင်ပြီးတော့ကစားမယ်နောက်ကိုဒီမှာအားလုံးပဲကျွန်တော်ခေါ်ပြီးတဲ့ကဏ္ဍလေးတွေကိုလည်းအခုကြည့်နေတဲ့ကိုဒီမားတွေအားလုံးကနော်မိတ်တဲ့ဆိုရင်ဒီနားမှာစာအုပ်ပေါ်ပင်လေးချပြီးလိုက်မှတ်ပြတော့နော်ဒါမှမဟုတ်နောက်လူတွေဝင်လာရင်အလွယ်တကူနေရအောင်လို့ကျွန်တော်ခေါ်ပြီးမဲ့ကဏ္ဍလေးတွေကို comment ကလေးမှာတယောက်တစ်ချက်စီမှတ်ပေးမယ်နော်ကဲအားလုံးပဲမင်္ဂလာပါနော်ကိုဒီမားတွေအားလုံးပဲအလုံးငန်းကန်ကန်စားရရနော်ဒီတက်မကအစင်ကြပါစေလို့ဆုတောင်းပေးပါတယ်နော်ကျွန်တော်ပြီးပိုင်းတိုင်းကိုကြည့်တဲ့ကိုဒီမားတွေအားလုံးတော့ကတော့လုံးဝအကျိုးမရစေအောင်နော်ကိုဒီမားတွေအားလုံးတော့အကျိုးရှိစေရမယ်ဟာလေးတွေပဲအများကြီးမျှဝေပေးတာဟုတ်တယ်မလားကဲအားလုံးပဲတရားနာထောင်းပြီမယ်နော်ကျွန်တော်2ရက်12လ2025ကျွန်တော်တို့အင်္ဂါနေ့မနေ့ညနေကုန်စားမှာကျွန်တော်မောင်ကျော်ရဲ့အကြိုက်ဆုံးလုံးမိုက်ဝမ်းချင်းဒီ68ဝမ်းချင်းပါနော်68ဝမ်းချင်းမှာ68ပတိပါမိတ်ဆွေကိုဒီမားလေးရှိမှာလုံးမိုက်တစ်လုံးရှိတာပဲဖြစ်ဖြစ်ကီးပိုင်လေးရှိတာပဲဖြစ်ဖြစ်အင်္ဂါနေ့မနေ့ညနေကုန်စားမှာ6ပါသောကဏ္ဍ8ပါသောကဏ္ဍနဲ့တွဲပြီးတော့ကစားပါဦးစားပေးပြီးတော့ထိုးပါအဓိကအနေနဲ့ကျွန်တော်ရဲ့ဗီဒီယိုပိုင်းလေးတို့ချစ်လို့ခင်လို့ဝင်ရောက်အပိတာပဲဖြစ်ဖြစ်ဝါနာရကြည့်ရှုတာပဲဖြစ်ဖြစ်မိတ်ဆွေကိုဒီမားလေးအားလုံးတိုင်း2ရက်နေ့အင်္ဂါနေ့မနေ့ညမှာ6ပါသောကဏ္ဍ8ပါသောကဏ္ဍကိုမထင်မနေဦးစားပေးပြီးကစားမထင်မနေဦးစားပေးပြီးထိုးလုံးမိုက်ပတိက6ပိုင်း6ပတ်တိ8ပိုင်း8ပတ်တိပါနော်6ပိုင်း6ပတ်တိနဲ့အဓိကထားပြီးထိုးအောင်မရောကွက်တိ6နှစ်63 60 64ပါနော်မိတ်ဆွေကိုဒီမှာအားလုံးပဲ6ပိုင်း6ပတ်တိနဲ့အဓိကထားပြီးထိုးအောင်မရောကွက်တိ6နှစ်က6 3ရဲ့60ရဲ့64ရဲ့ကိုကအင်္ဂါနေ့မနေ့ညနေဥစားမှာ6ပိုင်း6ပတ်တိကိုချန်နေတဲ့လို့ဘာကနန်းလေးကိုအဓိကအနေနဲ့တင်ပြီးကစားမယ်ညီလေးဆိုတော့6နှစ်63 60 64ဆိုတဲ့မေယောလေးကွက်ကိုဦးစားပေးပြီးတော့ကစားပါနော်ကျွန်တော်8ပိုင်း8ပတ်တကွက်ကောင်းလေးကျွန်တော်ဗိဆုံးမှာတင်မယ်တေချာလေးစဆုံးကြည့်မယ်နော်8ပိုင်း8ပတ်ဒီနဲ့အဓိကထားပြီးထိုးအောင်မေယောကွက်တိ8နှစ်85 80 86ပါနော်မိတ်ဆွေကိုဒီမှာအလုံးပဲအင်္ဂါနေ့မနေ့ညနေဥစားမှာ
ရှစ်ပိုင်းရှစ်ပတ်ဒီနဲ့အဓိကထားပြီးထိုးအောင်မေရောက်ကွက်ဒီရှစ်နှစ်ကဲရှစ်9ရဲ့80ရဲ့86ပဲเนาะငါလေးမနေ့ကနေတော့မှညီလေးမောင်ကျော်ရဲ့ရှစ်ပိုင်းရှစ်ပတ်ဒီကိုတော့ချိန်နေတတ်တယ်ဘာကနန်းလေးကိုအဓိကအနေနဲ့တင်ပြီးကစားမလို့ဆိုရင်ရှစ်နှစ်ရှစ်9 80 86ဆိုတဲ့မေယောလေးကွက်ကိုဦးစားပေးပြီးတော့ကစားပါเนาะနောက်ပြီးတော့အင်္ဂါနေ့မနေ့ကနေတော့မှာအခွေမင်းမနေတဲ့အကိုရီမလေးအားလုံးကမောင်ကျော်ရဲ့အကြိုက်ဆုံးပြီးပေါက်ခွေသည်3-3တစ်ဒီအပြီးပေါက်ခွေပါเนาะအင်္ဂါနေ့မနေ့ကနေတော့မှာအပြီးပေါက်ခွေလေးသည်3-3တစ်ဒီအပြီးပေါက်ခွေလေးပါ3-3တစ်အပြီးပေါက်ခွေဘာရမလဲဆိုရင်3-3 3-1 3တစ်ဆိုတဲ့ကဏ္ဍ3ခွဲရပါမယ်3-3တစ်ဒီအပြီးပေါက်ခွေလေးပါ3-3တစ်အပြီးပေါက်ခွေဘာရမလဲဆို3-3 3-1 3တစ်ဆိုတဲ့ကဏ္ဍ3ခွဲရဒါကအခွေချက်နေတဲ့လို့အခွေစားမဲ့အကူဒီမားလေးအလုံးတက်เนาะကဲအားလုံးပဲစောင့်မျှော်နေတဲ့တကွက်ကောင်းလေးလာပြီတကွက်ကောင်းလေးမပြောခင်ကမောင်ကျော်ရဲ့လက်သုံးစကားလေးเนาะအင်္ဂါနေလေးမှလည်းကျွန်တော်တင်းတဲ့နေလိုပဲမင်္ဂလာရှိတဲ့နေကလေးကိုပိုင်ဆိုင်နေအောင်မန်လေးတွေမှာတယောက်တစ်ချက်စီမင်္ဂလာပါလို့ဝိုင်းပြီးတော့မှတ်ပြပါကျွန်တော်ရဲ့မေယောကျွန်တော်ပေးတဲ့မေယောကွက်ကလေးတွေတကွက်ကောင်းလေးတွေကိုလိုက်ကစားတဲ့အကူဒီမားတွေပါရင် comment ကလေးတွေမှာ okay လေးတွေတန်းစီပြီးတော့မှတ်ပြပါနောက်ပြီးတော့ကျွန်တော်ရဲ့တူလီမောင်ကျော် YouTube channel လေးရတဲ့အသစ်တည်းအတွက်ကြောင့်လို့ channel ကို subscribe မနစ်ကသေးတဲ့အကူဒီမားတွေအားလုံးက channel ကို subscribe လုပ်ပြီးတော့ကြည့်ပေးပါเนาะအများကြီးအောင်အများတွေ့အောင်လေကိုတူဦးတယောက်နေတာကိုတူဦးတယောက်ရတာတက်ကိုမကြည့်ဘဲနဲ့တူဦးနဲ့တူဦးရအများနဲ့အများရအောင်ဒူရီတတိတန်အဆိုင်ညာလေးဒီမှာအတက်နိုင်ဆုံးလေး share လေးလုပ်ပြီးတော့ကြည့်ပေးပါကျွန်တော်ဗီဒီယိုပိုင်းလေးကို share လေးနည်းနည်းလုပ်ပြီးတော့ကြည့်ပေးကြပါเนาะကဲအားလုံးကနည်းနည်းလေး comment လေးပါမင်္ဂလာပါလေး okay လေးတန်းစီမှတ်ပေးမယ်ပြီးတော့ကျွန်တော်တကွက်ကောင်းလေးတယောက်ပဲနောက်ပြီးတော့တကွက်ကောင်းလေးကအင်္ဂါနေ့မနေ့ကနေကုန်စားမှာတကွက်ကောင်းလေးကအလင်းတော်တော်လေးအလွန်အားကောင်းတဲ့တကွက်ကောင်းလေးပါလုံးဝပတ်သီးတွေမပတ်နိုင်တော့မှကျွန်တော်ပေးတဲ့မယောက်ကွက်တွေနဲ့တကွက်ကောင်းလေးကိုအင်္ဂါနေ့မနေ့ကနေကုန်စားမှာထိထိမိမိလေးကစားပါเนาะကျွန်တော်အင်္ဂါနေ့မနေ့ကနေကုန်စားမှာကျွန်တော်ရဲ့အကြိုက်ဆုံးတကွက်ကောင်းဒီ80ခုဒီတကွက်ကောင်းပါเนาะ80ခုဒီတကွက်ကောင်းမှာတကွက်ကောင်းချက်နဲ့တက်လို့လိုက်ကစားမဲ့ကိုရီမရဲ့အလုံးမဲ့80ခုတကွက်ကောင်းလေးကိုထည့်ပြီးကစားတာပါ80ခုတကွက်ကောင်းလေးကိုထည့်ပြီးတော့ထိုးတာပါတကွက်ကောင်းလေးနဲ့အကြိုက်ဆုံးတကွက်ကောင်းတော့80ခုဒီတကွက်ကောင်းပါเนาะဒါကအင်္ဂါနေ့မနေ့ညကျွန်တော်အခုတင်ပေးတဲ့ကဏ္ဍလေးကမနေ့ညနေကုန်စာအတွက်ကဏ္ဍလေးပါเนาะဗီဒီယိုပိုင်းလေးကိုချစ်လို့ခင်လို့ဝင်ရောက်အပေးတဲ့တူတယောက်ချင်းစီရောဝန္ဒနာရကြည့်ရှုတဲ့အကူဒီမတွေအားလုံးရောကျွန်တော်ဗီဒီယိုပိုင်းလေးဝင်ရောက်ကြည့်ရှုတဲ့နေရာစာရေးစိတ်ကြပါခြင်းကိုယ်ချမ်းသာခြင်းထောက်ရပြည့်စုံနိုင်ကြပါစေလုပ်ငန်းကံကအစသရရเนาะစင်နေချုံးဝင်နိုင်ကြပါစေကျမကြီးလူမျိုးစီဝါရေးအစရတဘူเนาะအောင်တိုးတက်ကြပါစေလို့စတော်နေတာလေးကိုစားပေးနေမောင်ကျော်ရဲ့ဗီဒီယိုပိုင်းလေးကိုဒီနားပါပချနာဝင်ဒီပါအားလုံးပဲကိုလည်းပါစနေချုံးဝင်နိုင်ကြပါစေเนาะ